ြစ်နေပြီ။တကြောပြန်လေလေလာတဲ့စစ်တပ်အာဏာသိမ်းမှုဟာဒီတစ်ခါတော့နောက်ဆုံးမယ်လို့ပြောလို့ရတယ်လို့ဗမာလူထုတွေရဲ့ယက်တီချက်အပါအဝင်အချက်လေးချက်ကိုဥပမာပေးပြီးကရင်မျိုးသားအစည်းအရုံး KNU ထိပ်ပိုင်ခေါင်းဆောင်တူကပြောလိုက်ပါတယ်။မြေပြင်မှာအထိနာလို့ဝေဟင်ရနေပါရန်ကားနေတဲ့စစ်ကောင်စီတပ်တွေနဲ့ထိတွေ့နေတဲ့ 6K ကဒေသတိုက်ပွဲတွေအကြောင်းအပါအဝင်စစ်ကောင်စီကိုတော်လှန်ဖို့စိတ်အားထက်သန်နေတဲ့လူငယ်တွေလက်နက်အခက်ခဲကြောင့်အားမလို့အားမရဖြစ်လာတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော်လည်းအတွေ့အကြုံနှစ်ပေါင်း80ကျော်ရှိတဲ့ကရင်မျိုးသားအစည်းအရုံး KNU ရဲ့နိုင်ငံခြားရေးတာဝန်ခံလည်းဖြစ်ပြောရေးဆိုခွင့်ရှိသူတူလည်းဖြစ်သူပရိုဆော်တော်နီကိုဒီဇင်ဘာလ28ရက်နေ့မှာမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့ဆရာစစ်ကောင်စီကဒီနေ့လည်းမက်ထော်တလီတို့မဲဝါခီတို့ဘက်မှာဖိနေတယ်လို့မြေပြင်ကနေကျွန်တော်တို့ကြားရပါတယ်ခင်ဗျာဆရာတို့ဗာများပြောပြနိုင်မလားခင်ဗျာစီရတော့ဖိအားပြတော့အများကြီးရှိတယ်လည်းနဲ့ကြီးနေတယ်အရန်ကရောဖြစ်တယ်ဆိုတော့ဩမနေ့ကလေး၄နာရီညာကျွန်တော်တို့ကြားနေရတာဟိုမူလေးနဲ့အတူလေအဲ့ဒါကျွန်တော်နောက်ဆုံးသိရတာတော့တိုက်ပွဲဖြစ်တဲ့နေရာ၄ခုတောင်ရှိတယ်လို့အဲ့ဒီကတော့ဝိုက်ပါဘူးเนาะနောက်တော့ဒီကကြဆုံးမှုတော့ရှိတာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့စီရင်တိကျရင်ကျွန်တော်တို့မရနိုင်ဘူးအဲ့ဒီဆက်ပါဟုတ်ကဲ့ဒီလ15ရက်နေ့ကနေပြီးတော့စလာတဲ့တိုက်ပွဲကခုဆိုလို့ရှိရင်ပေါ့လေလေချောင်းပစ်ကူတွေရောစစ်ကောင်စီဘက်ကထိုးစစ်ဆင်လာတာပေါ့လက်နက်ကြီးပြင်လေချောင်းပစ်ကူတွေပါဝင်လာတာပေါ့ဆိုတော့ KNU အနေနဲ့ကလည်း no fly zone ဆိုပြီးတော့မှเนาะနိုင်ငံတကာကိုထုတ်ပြန်တောင်းဆိုတာ3ရက်လောက်အကြာမှာပဲဒါမျိုးလေချောင်းကနေပြီးတော့မှတိုက်လာတာပေါ့ဆိုတော့စစ်ကောင်စီရဲ့သဘောထားကဘာကိုပြနေလဲခင်ဗျဟောစစ်ကောင်စီရဲ့သဘောထားကတော့ဗမာထူးထူးဥစားပေါ့ထူးထူးတွေတောင်းလဲတာတော့မရှိပါဘူးသူကငကိုကဟို PPP ကလုံးဝသူ့ရင်လိုပဲသတ်မှတ်ရဆိုတော့ဒီလိုလုံးတာပဲလက်နက်ကြီးတွေပြစ်တာပေါ့ဒီဥစားဒီလေချောင်းနေပြီးတော့ပြစ်တယ်ဆိုတာလည်း military target တဲ့ဥစားပေါ့ civilian target တော့ရသားပြစ်မှာဥတီပဲပြစ်တာများနေတဲ့ကကျွန်တော်တိကျတဲ့အရာမှုတွေကရသားတစ်ချီတာများလာတာဟိုသိစင်နဲ့များဖြစ်နေတဲ့ဟာကြတော့ကျွန်တော်တို့ကြည့်ရတာတော့သူ့မှာဘာမှကြောင်းလဲကြတော့မရှိဘူးအရင်ကသူလုံနေကြအတိုင်းဆက်လုံနေတာပဲရှိတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့တွေ့တော့ထူးထွေတော့မရှိပါဘူးနိုင်ငံကတော့ရောင်းမှာလဲကျွန်တော်တို့မှာတော့တိတဲ့အတိုင်းပဲလေနိုင်ငံကဟိုကျွန်တော်တို့ဥစားဒီပန်းစားရဆိုပေမဲ့လေနိုင်ငံကရဲ့တုတ်ပြန်လေတုတ်ပြန်ထားရှိတဲ့အနေထားရတော့သူ့ချက်ချင်းလက်ငင်းဆိုတာတော့ဘယ်လိုမှမဖြစ်နိုင်ဘူးလေဒါကျွန်တော်တို့လည်းသိပြီးသားပါသူ့မှာစီဝေးခေါ်ရတာနဲ့ညှိရတာနဲ့ပင်းရတာနဲ့အဲ့ဒါနဲ့ပဲတော်တော်ချိန်ကုန်လို့ဆိုကျွန်တော်သိပြီးသားသူ့ရဲ့ပုံစံရလည်းအများကြီးရတယ်ဘာပဲဖြစ်တဲ့အဲ့ကြာကလာမှာတော့ကြားထဲမှာဟောဒီလိုနိုင်ငံကအကောင့်ထဲပုံနိုင်ချိန်မှာတော့ကျွန်တော်တို့ကိုယ့်အကူနဲ့တရားခံလို့ရတည်သွားဖို့ဆိုတာတော့ဟောရှိပြီးသားပါအဲ့ဒါကြောင့်မော်တီအတော်တွင်းမှာတော့ကျွန်တော်တို့ဘာမှထူးခြားပြောတာမရှိဘူးပြောနိုင်တာတော့မရှိဘူးစစ်ကောင်တွေဘယ်ကတော့ဘာမှလည်းထူးခြားပြောနိုင်တာမရှိဘူးသူကလုံးရအတိုင်းပဲဆက်လုပ်နေတယ်ဆိုတာတော့အဲထင်ရှားနေတာပဲလေဆရာဟုတ်ကဲ့ဒီလိုမျိုးစစ်ရေးအရာအဖိခံရတဲ့အပေါ်လေခဲနေရဲ့သဘောထားကိုသိပြစီခင်ဗျအော်ဒါတော့ကျွန်တော်တို့အခုကန်စစ်ပဲလေကျွန်တော်တို့အခုကန်တော်လန့်စစ်ဆိုတာအခုမှမဟုတ်ပါဘူးအဲ့ဒါလည်းကျွန်တော်တို့တိတ်ပေါ်လည်းထူးခြားမဟုတ်ပါဘူးအခုကန်တော်လန့်စစ်ဆိုတာကတော့ဟိုရေတိုးမှာပြီးသွားနိုင်တဲ့ဟာရှိတယ်လို့မပြီးသွားနိုင်ပဲနဲ့ရေရှည်မှာဆက်သွားတဲ့ဟာလည်းရှိတယ်ဥပမာကျွန်တော်တို့လိုင်းဆက်တာတော့ဘူးက49ရတော့ဗျာဟိုလူကြီးတွေပြောစမှပြောတချို့ကဩ3လနဲ့ပဲပြီဒါမှ3လမကောက်ဘူး230လည်းမပြီး260လည်းမပြီးဘူးက190ကျော်နေပြီဒီလိုဟာမျိုးတွေကလည်းချက်ရှားပပပေါ့ဗျာဒါကျွန်တော်တို့ရဲ့ဖြတ်တန်းမှုတွေပေါ့ဘယ်လိုပဲအဖိုးခဲ့ရနေစတဲ့ကကျွန်တော်တို့မြေတွေခဲလက်တီတော်လက်စိတ်ကန်းနေရတဲ့အနေနဲ့ဒါကမတရားမှုကိုကျွန်တော်တို့ငေါငေါမခံပဲ $7 နဲ့စတာပြတ်တာပဲလေကိုလုံးစရာရှိတာလောက်သွားမှာပဲကုကန်ဒေါ်လာမှုဆိုတာကလည်းအဲအချိန်မှာပြီးနိုင်မစားတော့ဟိုဒါဥစားကတိကမှပြောလို့မရဘူးသို့သော်ညာလည်းပဲမတရားမှုကိုငေါငေါမခံနိုင်ဘူးဆိုတော့ဒါတင်ရှာပြတ်တာလိုက်တော့လေဆရာဟုတ်ကဲ့ဆရာအခုနိုင်ငံတော်ဝန်ဖြစ်နေတာကတော့ဒါ2021စစ်တပ်အာဏာသိမ်းမှုရဲ့နောက်ဆက်တွဲပေါ့လေဆိုတော့အခု2021နှစ်ဦးတော်လိုင်းမှာဆိုလို့ရှိရင်ပြောရလို့ရှိရင်တော့ဗမာတိုင်းရင်းသားတွေပါအလုံးရင်းနဲ့ပါဝင်လာကြတာပေါ့လေဆိုတော့ဒီတပွဲမှာတော့ဆရာနာရှင်ကိုအမြင့်ဖြတ်နိုင်မယ်လို့ဟိုဆရာရဲ့ပုဂ္ဂလိကအနေနဲ့ပဲဖြစ်ဖြစ် KNU အနေနဲ့ပဲဖြစ်ဖြစ်ယုံကြည်လားဘာပြောချင်လဲဆရာဒီ2021ဆိုတာကြီးကတော့ဒါဆရာနာသိမ်းမှုကိုဒါတရားဒီတစ်ခါနောက်ဆုံးပဲလို့ကျွန်တော်တို့ပြောလို့ရတယ်ဘာဖြစ်လဲဆိုတော့ဆရာနာသိမ်းကိုဆရာအနာသိမ်းလို့တော့မပြောရတဲ့ဘဝတွေဗျာအဲ့လိုအနေထားမျိုးမှာတော့ဒီလိုရှိနေပါတယ်အဲ့ဒါကြောင့်မို့ဒါပေမဲ့ထူးခြားတာပါသွားထူးခြားလဲဆိုတော့အရင်တုန်းကရှိခဲ့တဲ့ဆရာနာသိမ်းမှုတွေဟာကျွန်တော်တို့ထူးထူးပြမလူတို့တွေကတော့တော်တော်များများဆက်အနာရှင်စနစ်ကိုတော့မယုံမောင်းကြတယ်လက်မခံကြဘူးသို့တော်ညာလည်းပဲဒီတစ်ခါကတော့မတူတဲ့ဟာပါလဲဆိုတော့ထူးခ
စားချက်အနေနဲ့ကျွန်တော်တို့ KNU ကျင်းတော်လမ်းရေးဟာတရားမျှတတဲ့ဆိုတာပုံမှန်လူတို့တော်များများနားလည်လာတော့ကျွန်တော်သဘောပေါက်မိတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ပုံမှန်လူတို့နဲ့အတူတူနေလာနေလာခဲ့တဲ့လူတွေပဲဆိုတော့ကျွန်တော်တို့ကငယ်စဉ်ငယ်ချင်းတွေကဟိုငယ်လေးတည်းပုံမှန်ဟိုပေါင်းနေလာတဲ့အခါကျတော့ပုံသိတယ်ဗျလေ။ကျွန်တော်တို့နီးနားမှာရှိတဲ့ရွာတွေပုံမှန်ရွာတွေနော်အဲ့ဒီမှာတွေအဟိုအရင်ကတွေးခေါ်ကြတဲ့ကိုတွေးခေါ်ကြလုံးဝမမဆိုင်တော့ဘူးဗျ။အဲ့တော့တို့ကြတယ်အဲ့ဒါဒါကျွန်တော်တို့ရဲ့တကက်ဥစားအသာချက်ပဲဒါကြီးကအမိရဆောက်ကန်ဖို့လို့လေနောက်ပြီးတော့နောက်တစ်ချက်ကျွန်တော်ပြောချင်တာဘာလို့ပွာတယ်လဲလို့ပြောရင်ဒုတိယအချက်ကတန်ကင်းတမန်ကင်းဘက်မှာကျွန်တော်တို့ထောက်ကူရရှိတဲ့ရှေ့တုန်းကတော့ SGB ဆိုတော့ဖွဲ့စည်းခဲ့တာရှိပါဒါပေမဲ့တန်ကင်းတကန်ကင်းတမန်ကင်းဘက်မှာသူပြင်ကပကပကုလသမဂ္ဂနေရာတရားဝင်ရဖို့ဆိုတော့သူတို့လည်းတော်တော်လေးကြိုးစားခဲ့တာပဲ credential ကိုနော် credential challenge လို့ဟာမျိုးပေါ့နော်သူတို့လည်းအဲ့ဒီတိုက်ပွဲကိုဝင်ခဲ့တာပဲဒါပေမဲ့သူတို့မောင်မြင်ခဲ့တို့ရလည်းပဲဒီနေ့ဒီကလာမှာကျွန်တော်တို့ညက်လက်တွဲနေကြတဲ့အကြီးဒီဆက်နာရှင်ဆက်စီရဲကိုတကယ်တော့ကျွန်တော်တို့လက်တွဲနေတဲ့လူတွေကသူတို့ရင် creation challenge ကိုသူတို့ဒီနေ့ထားမှာဘယ်လိုရှိရဆိုတော့ကဘာယူပြတ်တနိုင်ပြီလေဟုတ်တရားဝင်ဆိုသူစစ်ကောင်စီကဘယ်နေရာမှာထိုင်လို့မရဘူးဗျအဲ့နေရာမှာတတိယအချက်က CDM ပေါ့နော်အဲသူတို့ရင်ကျွန်တော်တို့အစိုးရဝန်ထမ်းတွေကအာကျွန်တော်တို့တည့်ရတဲ့လောက်ဆိုရင်တော့တော်တော်များများကိုအဲ့ဒီမှာမပါဝင်တော့ဘူးကြာအစိုးရလုံးဝမဝင်ချာတားတားတားတော်တော်လေးကိုထူးထူးခြားခြားဖြစ်တယ်နော်တော့ဆက်ပါလဲဆိုတော့ကျွန်တော်တို့ဥစားပေါ့နော်လူငယ်တွေပေါ့နော်ကျွန်တော်တို့ခေတ်တော့ရဒီပဲတူနေကျွန်တော်တို့ဆက်ဆက်ရှိတော့တော့တနေ့လုံးဖြစ်တဲ့ကိစ္စကိုညနေကျ PPC မှာထိုင်နေနားတော်မှာပဲသူတို့တရင်ရရတော့တာဗျာအခုကဗျာဝတ်ရမျိုးကအကုန်လုံးဘလောက်လိန်လိန်ဘလောက်ကြံကြံလူတွေအကုန်ပြီးအခုကျွန်တော်ဆက်ဆက်ရနေထားဒါကတကယ်ထူးခြားတဲ့နေရာပဲဖြစ်တယ်ဒီနေ့ဒီချိန်ကာလမှာဒီဆက်လာသိနေလူတွေလုံးဝကိုမပြောင်းလဲထားတဲ့ PDF တွေပေါ်လာတယ်။နေရာဒေသမှာသူအနှံ့အပြားမှာနီလန်ပေါင်းစုံနဲ့သူတို့ဆန့်ကျင်တော်လာနေကြတဲ့စကိုင်းတို့မကွေးတို့ချင်းပြင်းနေပဲအဲ့ဒါတွေအရင်မှရှေ့ရှေ့မှာလုံးဝမရှိခဲ့တဲ့နေရာတွေကွာ။ဟုတ်ကဲ့။အခုကျတော့နေ့တိုင်းတော့ဘုံတိုင်းတိုင်းနဲ့ဖြစ်နေတဲ့ကိစ္စဒါကသူတို့ကြုံတွေ့တဲ့ချဲလုံးဝမရှိတဲ့အခါနောက်ပြီးသူတို့လုံးဝဥစ္စာဘယ်လိုပြောမလဲဆိုတော့ short cut ခဲ့တဲ့ဟာဟုတ်ကဲ့အဲ့ဒါရလောကမတူတဲ့ဟာတွေတရားတွေအခုတည်းကတူလည်းမနိုင်နဲ့မရှုပ်ခွင့်နဲ့မှာဘူးသူကကျွန်တော်ပြောရချင်တာကတော့ तू ကလူတို့ကိုရန်သူလို့ယူဆပြီးတော့လုပ်နေတဲ့တရားတွေဟာများများလာပါပဲဆိုတာဘယ်လောက်ပဲသတ်သတ်ကြလူတို့ကပဲကုန်နိုင်မလဲကြသူစိတ်တိုင်းနဲ့ तू ကအဆက်ကျင်မှာပဲလေ तू နီးရနီးလန်းနေအခုကစနစ်တကျမဖြစ်လာသေးတဲ့အောင်တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းနဲ့တရားကြီးကရုပ်လုံးပေါ်လာပြီးတော့ကျွန်တော်တို့ကဒါကို80%ပဲရှိတော့ကျွန်တော်တို့ဘက်မှာတော့ဒီအခက်အခဲဘယ်လောက်ပဲရှိပါလေကျွန်တော်တို့ကင်လူတို့ကတော့ဒီကျွန်တော်တို့ပြစ်ခတ်ရဆဲမလုပ်ခင်ကတည်းကဟိုက ID ပြန်နှစ်သိန်းရှိထားတယ်နောက်ထိုင်းနိုင်ငံမှာကိုလိုနာ3သိန်းခွဲရှိတယ်ဒါဒီရက်နဲ့2465ဟိုနိုင်ငံရောက်ဟိုနိုင်ငံရချောင်းကိုပြောင်းပြေးတော့ချေချနေထိုင်လာတော့3သိန်းခန်းလောက်ရှိသွားတယ်ဒါပေမဲ့ဒီနေ့ဒီကဒီဟာတွေပြန်လည်လာပြီလည်လာပြီဆိုရင်ကျွန်တော်တို့ကင်လူတို့တွေ့ရကျွန်တော်တို့ကကြတော့ဒီအတွက်ကြောင့်လေကောင်းကောင်းယူတော့ဘလို့ကြံ့ခံရမယ်ဆိုတာသိပြီးသားအဲ့ရအောင်လို့ကျွန်တော်အားပေးချင်တာပမာလူလူတွေကွာကျွန်တော်တို့ကင်လူလူတော့မှအလဲမထိုးနိုင်ဘူးနော်ကွာပမာလူလူကပြန်ရန်ရှာလာဆိုပမာလူလူကကျွန်တော်တို့ရက်တည်လာပြီဆိုတော့ဒီပွဲကဆလပြီပေါ့ညာဆရာကျွန်တော်ဒါပဲပြောချင်တယ်ဟုတ်ကဲ့ဆရာအခုစစ်ကောင်စီကလုံနေတာလေမြေပြင်မှာသူတို့အထိနာလို့ဝင်ဟင်ရနေပါဒါရန်ကားနေတဲ့ပုံစံမျိုးလို့ပြောလို့ရမှာလားခင်ဗျဝင်ဟင်လို့ဝင်ဟင်အဲ့ဒါကွာကွာရက်ကြအောင်မရှိတော့တာမြေပြင်မှာသူတက်တယ်လေစိတ်ကလည်းယိုယွင်းပြက်ပြက်ပဲနေရောပပအလဲလဲကွက်ကွက်အဲ့လိုဖြစ်လာခဲ့သူတို့မှရရဟိုလောက်ပြအောင်မရှိတော့တာ။အော်ဒီလက်တကြီးကိုယွာသားပြန်ထုတ်လဲဗျာ။နောက်ထပ်လင်းပြန်ယွာသားပြန်ထုတ်လဲဗျာ။ဒါလည်းရှိလို့လား။သူ့မှာဟိုကျွန်တော်တို့တက်တယ်ကိုပြစ်ဖို့ဆိုတာလဲဘယ်မှာတားခဲ့ရှိလို့ရှိမှလဲမသိတော့သူကပြစ်ရရှောက်ပြည်တော့လူလူတွေပဲထိတာပေါ့။ဒါအဲ့လိုထိတော့လေပါလဲဆိုတော့တစ်ဖက်နဲ့ကြည့်တော့ဆိုရင်သူ့ရဲ့ရန်ကိုများလာလေဗျာ။ဆိုလိုတော့အဲ့ပွဲကဘယ်မှာဘလို့စသိမ်းလဲဆိုတာရှင်းတာပဲ။ဒါပေမဲ့ထိတာတော့စိတ်မကောင်းကြတော့လူလူကိုထိတော့ဒါပဲစိတ်ကောင်းမလဲသူတို့ကပဲ။သူ့အညာလဲပဲဒီမှာကျွန်တော်တို့ရွေးချယ်စရာမရှိတော့ဘူးဗျာ။မကျွန်တော်တို့ကလူစုတွေကဒါ risk ယူရတော့မယ် risk ယူလဲဆိုတာပါလဲဆိုတော့ကျွန်တော်တို့နာဒီလိုနာနေတယ်နာနေတယ်ဆိုတာအလကန်းထွက်ပြေးနေုံနဲ့မှထွက်ပြေးကိုအသက်ရှင်ကျင်ရင်သူတို့ပြန်ချမယ်အဲ့ဒါဆိုတာရှင်းရှင်းတယ်ဗျဒါတကယ်တော်လိုက်ရင်တမကိုဒီလိုရက်ကြည့်နိုင်ငံမှာရက်ဟိုဒီလိုအသက်ရှင်ရက်ကြည့်နိုင်မှာကဒီမကောင်းဘူးကျွန်တော်ပြုတ်ခွင်းလို့ရတော့မယ်လေဟိုပြီးတယ်ဆိုတဲ့ရလဲဒါကတောက်လို့ပြီးတာမဟုတ်ကြည့်တယ်ဆိုတာဗာပဲနောက်တစ်ခေါက်ကိုပြန်ချနိုင်လို့ဆိုကျွန်တော်ကြည့်လာကြဒါတော်လိုင်းရဲ့ဟိုပဲတောက်ကြတော်လိုင်းရဲ့ဒီလိုပဲတုံနေထားတာပဲဆရာဟုတ်ကဲ့ဆရာအခုလူငယ်တွေကစစ်မတက်ရလို့တော့မှဆန္ဒပြကြတယ်ဆိုပြီးတော့မှကျွန်တော်တို့ကြားပါတယ်ဆိုတော့ဒါဆရာနာရှင်ကိုတိုက်ထုတ်ဖို့အတွက်စိတ်ဓာတ်ပြင်းထန်တာကိုပြတာပေါ့လေတစ်ဖက်မှာလည်းဒီလက်နက်အခက်ခဲနဲ့ပတ်သက်လို့တို့တွေအားမလို့အားမရတာတွေဒီရက်ပိုင်းနဲ့ပြောဆိုလာကြတာတွေ့ရပါတယ်အထူးသဖြင့်တော့ NUG အမျိုးသားညီညွတ်ရေးအစိုးရဘောလေဆိုတော့ဒါနဲ့ပတ်သက်လို့ KNU အနေနဲ့NUG ကိုပဲဖြစ်ဖြစ်ဒီလူငယ်တွေကိုပဲဖြစ်ဖြစ်ဘာများပြောချင်လဲခင်ဗျာဟုတ်ကဲ့အဲ့လိုအာ
မေအမလို့အမေအဖြစ်တဲ့ဟာတော့ကျွန်တော်တို့လည်းကြားနေရတယ်ဒါလည်းဟုတ်လည်းဟုတ်ပါတယ်ဒါလည်းဟိုစားကျွန်တော်တို့လည်းပူချင်းစားပါတယ်ကျွန်တော်တို့သာဒီလိုအသက်20အရွယ်30ပတ်ဝန်းကျင်သာပြီးတော့တအားပေါ်ရင်ချရင်လည်းစိတ်ဓာတ်အများကြီးရှိတယ်ဒီလိုမတရားမှုကိုဟိုဒီလိုမျိုးကာလကိုလည်းကျွန်တော်တို့ဖြတ်တန်းခဲ့တာပဲအမလို့အမေအဖြစ်တဲ့ဟာတော့ရှိမှာပေါ့လူကြီးတွေပေါ်မှာဒါပေမဲ့ဒီနေ့ကြီးချဲ့ကာလကကျွန်တော်တို့တက်နိုင်တဲ့လောက်လုံနေပါလေဆိုတာတော့ကျွန်တော်ဒီနေရာနဲ့ပြောချင်တယ်ဘာဖြစ်လဲဆိုတော့ဟိုကိုလုံနေတဲ့အနေထားကတော့လုံချင်ဥစားဟိုချက်တလို့စိတ်ကူးလို့ရတယ်ကဒါပေမဲ့အရာရာတိုင်းမှာစိတ်ကူးတိုင်းလည်းကိုအဲ့စိတ်ကူးတိုင်းလုံလို့မရဘူးဗျအဲ့ချိန်တည်းတစ်ခုပေါ်မှာကျွန်တော်တို့ဟိုဘယ်လိုကြော်လွှားမလဲဟိုအခက်ခဲအတားအဆီးကြားနေကျွန်တော်ဖောက်ဖွဲရမလို့ဆိုတော့အဲ့ဒါကျွန်တော်တို့ဘဝမှာရှိနေကြတော့ဒါလက်တွေ့ချင်နေပဲဒါကျွန်တော်တို့ကြုံရအဲ့ဒါမလို့ဒီအမလို့အမရောက်တစ်ခုချင်းလူငယ်တွေပေါ့နော်သူလက်နဲ့တွေပါတရားကအဲ့ဒါလည်းကျွန်တော်တို့မှာတိဆိုရတဲ့အနေနဲ့နိုင်ငံကအတိမပြူးဆိုတော့ကျက်တလို့ဝင်လို့ရရအခုကအဲ့လိုမှဝင်လို့ရပတ်သက်ရှိတော့တက်ဆက်ရှိတဲ့တောင်ဟိုဘလူရှာတွေးရမလဲနောက်တော့ဘလူလိုခက်ခက်ရှာပဲအဲ့ဒီပိုင်းကလည်းရှိသေးတယ်ဆိုတော့ဒါတွေကတော့ကျွန်တော်တို့နားလေပို့တော့ကောင်းတယ်တကယ်မဲ့လုံးဝတွေ့ကြုံရှိတဲ့လူကနည်းနည်းဟိုနားလေဘူကတော့ပြောဘူကတော့နည်းနည်းတော့နားလေအခက်မှာပေါ့လေသူကညာလေပဲဒါတွေကတော့ဟိုဆက်လက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်နေရတဲ့အပိုင်းတွေရှိတော့ပေါ့အခုကြတော့ဗျာကျွန်တော်တို့ကောင်းပေါ့နေ့တိုင်းချိပါချိတာပါချသလိုလိုဟိုဒီဟာကြီးတောက်လျှောက်ဒီလိုလုံးလဲကောဒါကတော့ဘလုံးမှာဟိုကျွန်တော်တို့ကငုတ်ခံလို့မရဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့လူငယ်လေးတွေကတော့ကျွန်တော်တို့အားပေးပါတယ်ဘလို့ပဲဖြစ်ဖြစ်ဒီအခက်ခဲအတားအဆီးတွေကရှိတော့ရှိမှာပါပဲလေဒါပေမဲ့ကျွန်တော်တို့ကတတ်နိုင်တော့ဘလို့ပဲပြည်ဒီဟာတွေပောက်ပြီးတော့ဒီဟာတွေကိုဘလို့ကြော်သွားနိုင်မလဲဆိုတော့ကျွန်တော်တို့စဉ်းစားပြီးလှုပ်ဆောင်နေပါတယ်ဒါပဲပြောချင်ပါတယ်ဟုတ်ကဲ့ဆရာအခုလို့ပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်မြန်မာနာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါ